အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုမှာတော့ကျွန်တော်အရင်ဗီဒီယိုမှာကျွန်တော်ပြောပြထားတာအပေါက်ပေါက်တာတွေကျွန်တော်တက်ရစ်တာတွေပြောပြထားတယ်ဒီနေ့မှာတော့ကျွန်တော်မျက်နှာပြင်စားတာရယ် profile စားတာရယ် pocket စားတာရယ်ကိုကျွန်တော်ပြောပြပြီးတော့မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တခုပြောချင်တာအရင်ဗီဒီယိုတွေမှာမပြောခဲ့တဲ့ဥစ္စာတွေကိုကျွန်တော်ထည့်သွင်းပြောပြပြီးတော့မှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုလုပ်ပြုလုပ်တဲ့အချိန်မှာလိုအပ်တာရှိလို့ရှိရင် comment မှာပဲဖြစ်ဖြစ်ရေးခဲ့ပေးပြီးတော့နောက်တစ်ခေါက်ဗီဒီယိုလုပ်တဲ့အချိန်မှာလိုအပ်တဲ့ဥစ္စာလေးတွေကိုကျွန်တော်ထည့်သွင်းပြောပြပေးပါမှာဖြစ်ပါတယ်ကျွန်တော် channel လေးကိုအခုမှရောက်ရှိရဆိုရင်တော့ subscribe လေးနှိပ်ထားခဲ့ပြီးတော့ဗီဒီယိုတစ်နဲ့တည်အောင်ဘေးနားက notification ခေါင်းလုံးလေးကိုနှိပ်ခဲ့ထားပေးဖို့လည်းတောင်းဆိုပါခင်ဗျာစီစဉ်လေးစလိုက်ရအောင်ခင်ဗျာโอเคကျွန်တော်တို့ပထမဆုံးစတင်ပုံဆွဲတော့မှာဆိုရင် solid ကောင်အရင်ဖွင့်ပါပါเนาะ solid ကောင်အရင်ဖွင့်ပြီးလို့ရှိရင်အရင်တိုင်းပဲကျွန်တော်တို့ file နှိပ်မယ် new မှာကျွန်တော်တို့ဘက်ကိုရွေးပြီးတော့ okay နှိပ်မယ်เนาะဟုတ်ပြီပြီးရင်ကျွန်တော် top plane ကိုယူမယ် scat ထောက်မယ်ကျွန်တော်4000 quality တစ်ခွက်ဆွဲလိုက်မယ်ဟုတ်ပြီကျွန်တော်ပြီးရင်သူ့ dimension လေးပေးလိုက်မယ်50ဒါကျွန်တော်အကြမ်းမြင်ကျွန်တော်ပြောပြတာပေါ့နော်ကျွန်တော်တို့ဒီတင်ပြပေးတဲ့ပုံစံနဲ့ကျွန်တော် site တွေကိုလွယ်ကူပေးလိုက်တာဖြစ်ပါတယ်ဟုတ်ပြီဒီနေရာမှာကျွန်တော်100ပေးမယ် okay မှန်လေးချစ်လိုက်မယ်နော်ပြီးရင်ကျွန်တော်တို့သူ့ကိုဒုတဲ့တစ်ခုထုတ်လိုက်မယ်ဒုတွေကကျွန်တော်တို့50sorry 3ဟုတ်ပြီကျွန်တော်ပေးပြီးသွားရင်အမှန်ချစ်လိုက်အမှန်ချစ်ပြီးသွားရင်ဒီပေါ်မှာပဲကျွန်တော်တို့သူ့ကိုမတူညီတဲ့ key line တစ်ခုကျွန်တော်ဆွဲပြမယ်ပြီးလို့ရှိရင်ကျွန်တော်မတူညီတဲ့ပုံစံတွေကျွန်တော်စားပြမှာဖြစ်တဲ့အတွက်ဟုတ်ပြီဒီမှာ key line တစ် line ရှိမယ်ပြီးရင်သူ့ကိုကျွန်တော် site ပေးမယ် key line ရဲ့အကျယ်က16key line ပုံလေးဆွဲတဲ့အချိန်မှာကျွန်တော်ဒီထားမယ့်ချက်ကတော့ဒီကျွန်တော်ဒီ Alexander မျိုးကိုယူရမှာเนาะဒီဘက် B radius ကတော့ကျွန်တော်တို့16 mm ထားရတဲ့အတွက်ကျွန်တော်တို့ဒီကောင်ကအလိုလို8 mm radius ဖြစ်သွားမယ်เนาะကျွန်တော်ဒီ Alexander ကနေပြီးတော့ကျွန်တော်ပေးမယ်ဆိုလို့ရှိရင်သူ radius ကိုထည့်ပေါင်းပေးရမှာဖြစ်ပါတယ်ဥပမာအနေနဲ့လူချင်းမျိုးတို့အနေနဲ့ဒီကို36 mm လိုချင်တယ်ဆိုလို့ရှိရင်သူ့ကိုအမှကျွန်တော်20ပေါင်းပေးလိုက်လို့ရှိရင်အလိုလိုကျွန်တော်တို့36 mm အားလုံးရဲ့အတူရှိကြီးရဲ့အားလုံးရဲ့အကျယ်ဝန်းက36 mm ဖြစ်သွားမှာဖြစ်ပါတယ်အခုကကျွန်တော်ဒီကနေပြီးတော့ကျွန်တော်စင်တာကိုကျွန်တော်နေရာရွှေ့မယ်ဟုတ်ပြီကျွန်တော်ဒီလောက်ပဲ20ပဲထားလိုက်မယ်เนาะဟုတ်ပြီ20သူကအားလုံး site တွေပြည့်စုံသွားရင်ဒီမှာမဲသွားမယ်เนาะအကွက်တွေအရင်ဗီဒီယိုဒီမှာလည်းကျွန်တော်ပြတယ် site တွေပြည့်ပြီးသွားရင်သူကမဲသွားမယ်အမှန်ချစ်လိုက်မယ်အမှန်ချစ်ပြီးသွားရင်သူ့ကိုကျွန်တော်အပေါ်ကိုတူတယ်ထုတ်ချင်တယ်အပေါ်တူတယ်ထုတ်ချင်တော့ဒီမှာကျွန်တော်တို့အဲ့ရမှာထုတ်မယ်အမှန်လေးချစ်လိုက်เนาะဟုတ်ပြီနောက်တစ်ခုကဒီဘက်မှာဒီမှာဆွဲမယ်ဆိုရင်ကျွန်တော်တို့အော်ပြန်ထပ်ပြမယ်เนาะဒီမှာဆွဲမယ်ဆိုရင်ကျွန်တော်တို့ဒီမှာ scat ထောက်မယ်เนาะဟုတ်ပြီနောက်ထပ် key line တစ် line ဒီ center line ကိုပဲကျွန်တော်ယူထားမှာเนาะဟုတ်ပြီသူကလည်းအတူတူပဲ16 mmနောက်တစ်ခုက20နောက်တစ်ခုကဒီကနေဒီကို20ဟုတ်ပြီနော်သူ့ကိုကြတော့ကျွန်တော်ကအပေါက်ဖောက်ချအဲ့ရမှာပြီးပြီးသားဖြစ်ပြီ okay အမှန်ချစ်လိုက်မယ် အခု
အခုကျွန်တော်တို့ keyway ကိုအတွင်းနဲ့အပြင်ဘယ်လိုစားရလဲဘယ်နေရာတွေကိုကျွန်တော်ယူတော့ရမလဲဆိုတာကိုကျွန်တော်ဆက်သွားလိုက်ရအောင်ဟုတ်ပြီကျွန်တော်သူ့ကိုမီလင်းနေရာကိုပို့မယ်နော်မီလင်းနေရာကိုပို့မယ်ဆိုတော့ solid can နေမယ် new မှာမီလင်းကိုရွေးမယ်ပြီးရင်အရင်ဗီဒီယိုမှာကျွန်တော်ပြောပြသလိုဒီမှာမီတာနဲ့ inches နဲ့ millimeter နဲ့ inches နဲ့ကိုယူထားမယ်အမှန်ချစ်မယ်အမှန်ချစ်ပြီးသွားရင်ကျွန်တော်တို့နောက်တစ်ဆင့်ကသူ့ကို center ယူပေးရမယ်နော်center ယူပေးရမယ်ဆိုတော့ဒီကောင်နှိပ်မယ်တော့နှိပ်ပြီးရင်ဒီမှာတော့ကျွန်တော်တို့ slash page ကိုပဲယူထားမယ်ဒီနေရာမှာကျတော့ top center of model box เนาะ okay အဲ့ဒါကိုနှိပ်ရွေးထားပြီးလို့ရှိရင်ကျွန်တော်တို့မျက်နှာပြင်လေးကိုတစ်ချက်ထောက်မျက်နှာပြင်ကိုတစ်ချက်လောက်သူ့အလိုလိုဒီမှာကျွန်တော်တို့ဇက်ကဒီမျက်နှာပြင်အပေါ်ဆုံးရဲ့မျက်နှာပြင်မှာရှိနေမယ်เนาะဇက်0ပါဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့မှန်ပြီဆိုလို့ရှိရင်သူ့ကိုအမှန်ချစ်လိုက်မယ်အမှန်ချစ်ပြီးသွားရင်ကျွန်တော်တို့အပြင်ထွက်လိုက်မယ်ဟုတ်ပြီဒီနေရာတွေကကျွန်တော်နောက်မှအပြင်မှာကျွန်တော်တိုးချိန်တဲ့နေရာမှာသုံးမယ်အမှန်လေးချစ်မယ်ဒါထွက်မယ်ထွက်ပြီးသွားရင်ဒါကိုလည်းကျွန်တော်တို့အမှန်ချစ်လိုက် stroke မှာကြတော့ကျွန်တော်သူ့ကိုbox ကိုပဲရွေးရမယ်เนาะ box ကိုပဲရွေးပြီးတော့ဒီဟာချက်ထောက်မယ်ချက်ထောက်ပြီးရင် h မှာ0ပဲထားမယ် h plus minus အကုန်0ထားမယ်0 z plus မှာကြတော့ကျွန်တော်တို့2 mm ထားမယ် y မှာ0ထားမယ်မျက်နှာပြင်ကို2 mm ပြင်ကိုပုံကြီးထားမယ်အောက်ဖက်မှာကြတော့ကျွန်တော်တို့သူ့ကို0ပဲထားလို့ရတယ်เนาะတကယ်လို့ကိုယ့်ရဲ့အကျန်းတဲ့ PC ကဘယ်လောက်ရှိလဲဆိုတော့အဲ့ဒါတွေကထည့်တွက်ပြီးထည့်ပေးလို့ရတယ်ဟုတ်ပြီအမှန်ချစ်လိုက်မယ်အမှန်ချစ်ပြီးသွားရင်သူ့ကိုထပ်ပြီးအမှန်ချစ်လိုက်မယ်เนาะအားလုံးမှန်သွားပြီဆိုရင်ကျွန်တော်ပထမဦးဆုံးမျက်နှာပြင် face ကိုယူမယ် face ကိုယူပြီးတော့ဒီမှာကြတော့ကျွန်တော်တို့မျက်နှာပြင်ကိုထပ်ထည့်စရာမလိုဘူးဗျထည့်ရင်လည်းထည့်လို့ရတယ်ကျွန်တော်တို့ထိတ်နှိပ်လိုက်မယ်ဆိုလို့ရှိရင် face မေးကိုဒီမှာ show လို့ရတယ်เนาะ show လို့ရတယ်သူဒီမှာတွက်ပြီးသားရှိတယ်เนาะဟုတ်ပြီအဲ့ဒါကိုကျွန်တော်တို့2ကိုပဲယူမယ်ဆက်ပြီးတော့ select မှာကျွန်တော်တို့ face မေးကိုယူမယ်ယူပြီးွားရင်ခုနကကျွန်တော်တို့အလုံး size က50 4000ခွက် size က50ရှိတော့ကျွန်တော်သူ့ကို60 MB နဲ့60 face မေးနဲ့စားမယ်60ဒီနေရာကြီးကျွန်တော်မထည့်တော့ဘူး60အမှန်ချစ်မယ်ပြီးရင်ကျွန်တော်တို့ဒီမှာကြတော့ကျွန်တော်တို့ spinner speed မှာတော့ကျွန်တော်1000ပဲထားမယ်ဒါတွေကကျွန်တော်တို့လုပ်ငန်းအတွေ့အကြုံပေါ်မူတည်ပြီးတော့ speed ကိုလိုချိန်ပေးရမယ်เนาะဟုတ်ပြီဒါကျွန်တော်အကြမ်းမြင့်လေးတွေပြောပြတာဒီမှာ1500 finishing spinnerနောက်ထပ်တိုးချိန် position ကျွန်တော်အရင်တော့တစ်ခေါက်ဗီဒီယိုမှာပြောခဲ့တိုးချိန် position ကြတော့ကျွန်တော်ပထမဓာတ်ကစားပြီးတဲ့အချိန်မှာ 8010 ပြန်သွားပြီးတော့မှသူကနောက်ထပ်ဓာတ်ကိုချိန်ပြီးတော့သူကပြန်လာဟုတ်ပြီဒီနေရာမှာကျွန်တော်တို့က 8010 ကိုမသွားခြင်းဘူးZ0 ကိုပဲသွားပြီးတော့မှကျွန်တော်တို့Z0 ကိုပဲသွားပြီးတော့မှကျွန်တော်တို့ဓာတ်ချိန်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်ဖြည့်ပြရမယ်เนาะဟုတ်ပြီဒါကျွန်တော်ဖြည့်တော့ဘူး level မှာကြတော့ကျွန်တော်face အမြင့်ဆုံး level เนาะဒါအမြင့်ဆုံး level နောက်တစ်ခုက face D ကကျွန်တော်တို့မျက်နှာပြင်စားမယ်နောက်ဆုံးမျက်နှာပြင် okay ဒီနေရာလေးကိုထောက်မယ်ထောက်ပြီးတော့အမှန်ချစ်မယ်အမှန်ချစ်ပြီးတော့ equal တော့တစ်ခါစားရင်ဘယ်လောက်စားမှာလဲ1 milli ပဲစားမယ်ဟုတ်ပြီအမြင့်ဆုံး level မှာကျွန်တော်တို့ကဒီမှာကြတော့ကျွန်တော်တို့2 mm ဆိုတော့ကျွန်တော် stock မှာထားရတဲ့2 mm ကိုယူထားတာဟုတ်ပြီ technology မှာကြတော့1 pass မှာယူတယ်တချောင်းနဲ့စားမယ်အဲ့ဒါပြီးွားရင်ကျွန်တော် link in ဒီဟော်နေမထည့်တော့ဘူး
ဟုတ်ပြီကျွန်တော် calculate တွက်လိုက်တွက်ပြီးသွားရင်ကျွန်တော်သူ့ကိုစမ်းပေါင်းကြည့်လိုက်ပါခဏတစ်ကြောင်းစားမယ်နှစ်ကြောင်းစားမယ်ဟုတ်ပြီပြန်ထွက်မယ်နောက်တစ်ခုသွားမယ်ဆိုတော့ကျွန်တော်တို့ pocket ကိုယူမယ်เนาะ profile ကနောက်တစ်ဆင့်မှာကျွန်တော်ပြမယ် pocket ကိုယူပြီးတော့ဒီနေရာမှာကျွန်တော်တို့ရွေးပြရမယ်ဒီမှာ line key line တစ်ခုကျွန်တော်ပေါ်လာတဲ့အတွက်ဒီနေရာကိုဆက်ထောက်လိုက်တာနဲ့သူက auto တွက်သွားတယ်เนาะဒါ solid ရဲ့အားသာချက်ကတော့ဒီတစ်ခုအားသာတယ် auto တွက်သွားမယ်ဆိုတော့ဒီနေရာကိုပြင်းတဲ့ပြင်ကိုထောက်လိုက်ရမယ်ထောက်ပြီးသွားရင်ကျွန်တော်အမှန်ချစ်လိုက်အမှန်ချစ်ပြီးသွားရင် okay ကျွန်တော်တိုးရွေးရမယ်တိုးရွေးမယ် select ကျွန်တော်တို့ mu ဒီနေရာမှာတစ်ခုပြောချင်တာကတိုးမရွေးခင်ဒီတောင်လေးတွေမှာကျွန်တော်တို့ R ပါမယ် R ပါတဲ့လူတွေဆိုလို့ရှိရင်เนาะ R တိုးကိုရွေးရမယ် R မပါဘူးဆိုရင်เนาะ R မပါတဲ့ mu ရွေးမယ်ဟုတ်ပြီကျွန်တော် pocket ကိုပြန်သွားမယ်เนาะ sorry ဒီမှာမှတ်ထားဟုတ်ပြီဒီဟာဆိုရင်เนาะ R မပါတဲ့ mu ပေါ့เนาะကျွန်တော် R မပါတဲ့ mu ကိုသုံးတယ်20 mu ပြီးလို့ရှိရင်tool length က100မှာထားပြီးရင်အမှန်ချစ်လိုက်မယ်အမှန်ချစ်ပြီးသွားရင်ကျွန်တော် data မှာကြတော့ဒါ spinner speed တွေကျွန်တော်3500မှာပဲထားလိုက်မယ်ဒါလို့ချိန်လို့ရတယ်ပြောပြီးပြီဟုတ်ပြီနောက်ဆင့် level အမြင့်ဆုံး level က 0ဒီမှာဟုတ်ပြီနောက်တစ်ဆင့်ကစားမယ်ဒီကဒီမျက်နှာပြင်ဟုတ်ပြီကျွန်တော် equal step down မှာကြတော့သူ့ကိုတစ်ခါစားရင်ကျွန်တော်တို့က 2mm ထားမယ် technology မှာကြတော့ကျွန်တော်တို့ heat မှာပဲထားမယ်ဟုတ်ပြီဒီမှာ CZ ရွေးထားတယ်နောက်တစ်ခုကဒါမရွေးတော့ဘူးလျောက်မှာကျွန်တော်တို့ helical မရွေးပဲနဲ့ angle ကိုရွေးမယ် angle ဆိုကျွန်တော်ဒီလိုကြည့်အဲ့လိုဒီလိုတောင်းချက်စားပြီးတော့သူကစားပြီးမှကျန်တဲ့နေရာကိုသူဆက်စားမှာเนาะဟုတ်ပြီနောက်တစ်ဆင့်ကဒါရေးကြမလို့ဘူးဟုတ်ပြီ save လိုက် save ပြီးတော့ကျွန်တော်တို့သူ့ကိုစမ်းမောင်းကြည့်အောင်စမ်းမောင်းကြည့်တော့သူကဘယ်လိုမောင်းမလဲကြည့်လိုက်အောင်ဒီလိုမောင်းမယ်เนาะဟုတ်ပြီဒီထွက်လိုက်မယ်နောက်တစ်ဆင့်ထွက်မယ်နောက်ထပ်ကျွန်တော် profile ကိုယူမယ်နောက်တစ်ချောင်းကဒီမှာကျွန်တော်သူ့ကိုကြတော့ဒီအတွင်းထဲကိုထောက်เนาะဒီအတွင်းထဲကိုယူမယ်ဒီမျက်နှာပြင်ကိုထောက်မျက်နှာပြင်ကိုထောက်မယ်ဟုတ်ပြီsorry profile ယူလို့မရဘူးဘာဖြစ်လို့လဲဆိုတော့ပိတ်ဖြစ်နေတဲ့အတွက်ပြန်ထွက်မယ်เนาะ no yes no ဟုတ်ပြီကျွန်တော် pocket ကိုပဲရင်နောက်ထပ်เนาะ pocket ကိုပဲရင်ယူမယ်ဒီမိနစ်ကိုထောက်မယ်ဟုတ်ပြီကျွန်တော်အမှန်ချစ်မယ်ပြီးရင်2မှာကြတော့ကျွန်တော်တို့ကသူက 16mm အကျယ်ဆိုတော့2ကကျွန်တော်တို့နောက်တစ်ချောင်းယူမယ် 16mm အကျယ်ဆိုတော့ကျွန်တော်တို့ 8mm 2နဲ့စားလို့လည်းရတယ်တူတက်နေနဲ့သေးလို့လည်းရတယ်เนาะကျွန်တော် 8mm ထားလိုက်မယ်ထားပြီးသွားရင်သူ့ကို tool length မှာ100ပဲထားမယ်မှန်ချစ်မယ်တိုး data ဒါထက်မထည့်တော့เนาะပြောပြပြီဆိုတော့ level မှာအမြင့်ဆုံး level ကဒီနေရာမှာ D ကိုပြီးလို့မရအောင်เนาะအမြင့်ဆုံး level ကဒုတိယအဆင့်ဒီနေရာကိုပြီးရเนาะဟုတ်ပြီအမှန်ချစ်မယ်နောက်တစ်ဆင့်ကအနှိမ့်ဆုံးစားတဲ့နေရာကြတော့ဒီနေရာ
နော်နောက်တစ်ဆင့်ဟာ equal step down မှာကြာတော့ 2mm ပဲ technology မှာ height မှာထားမယ် link မှာကျွန်တော်တို့ angle ကိုရွေးမယ်ဟုတ်ပြီပြီးရင်ကျွန်တော်တို့ save မယ် save လိုက်ရင်ကျွန်တော်တို့တွားကြည့်လို့ရတယ်သူဘယ်လိုစားထားလဲဆိုတော့ဒီမှာသူတို့ angle ဆင်းသွားတော့တွေ့ရမယ်နော်ဒီလိုမျိုးတောင်းသေးလေးဆင်းသွားပြီးတော့စားသွားမယ်နော်ဟုတ်ပြီကျွန်တော်ပြီးမှအကုန်လုံးခါလဲမောင်းပြနောက်တစ်ဆင့်ကကျွန်တော် finishing ဒီနေရာမှာကျွန်တော်တို့ပြောဖို့ကြံသွားတယ်ဆိုတော့ဘယ်နာလေးလေးလဲဆိုတော့ဒီမှာ offset ပေါ့နော် wall offset မှာကြတော့ကျွန်တော်တို့ 0.5 ထား 0.5 flow offset မှာကြတော့ကျွန်တော်မထားတော့ဘူးတချို့ keyway တွေကမျက်နှာပြင်အသိကြီးမကြည့်ဘူးအောက်မျက်နှာပြင်ဟုတ်ပြီစိတ်ပြန်ထွက်မယ်เนาะနောက်တစ်ခုကဒီနေရာမှာဒါလေးတွေကကျွန်တော်တို့မေးခဲ့လို့ရှိရင်အနေများတယ်เนาะဒီနေရာမှာကြတော့ဒီကျွန်တော်အတွင်း 0.5 ကိုကျွန်တော်တို့ save လိုက်ဘာလို့ဒီနေရာကိုကျွန်တော်တို့ကချန်နေကြတာเนาะဒီနေရာကို 0.5 ချန်နေတာဆိုတော့ခုနနေရာပြီးပြီအောက်ပြီးနောက်တစ်ဆင့်ကကျွန်တော် profile เนาะ profile ကိုရွေးပြီ profile ကိုရွေးပြီးလို့ရှိရင်သူကြတော့ဒီနေရာကိုနှိပ်မယ်ဒီနေရာကိုနှိပ်ပြီးမှသူဒီမျက်နှာပြင်ကိုထောက်เนาะဒီမှာနောက်တစ်မျက်နှာပြင်เนาะအပေါ်မျက်နှာပြင်ကိုထောက် finishing ပဲစားကြတယ်ဟုတ်ပြီတိုးမှာကျွန်တော်တို့နောက်ထပ်တစ်ချောင်းထပ်ထည့်ရ finishing တိုးကကျွန်တော်တို့ဒီတိုးတွေနဲ့သွားရောလို့မရအဲ့တော့ MA AMN tool length ဘာကြောင့်တိုးလေးကျွန်တော်တို့ရောလဲဆိုတာကိုလူချင်းမင်းတို့ကလုပ်ငန်းဝင်ထဲမှာရှောက်လို့ရှိရင်ပို့ပြီးတော့နားလည်လာလိမ့်မယ်เนาะကျွန်တော်တို့တိုးတွေရောလိုက်လို့ရှိရင် site မတည်ငြိမ်တာလို့ site မှားတာလို့လွဲမှားတာလို့ဖြစ်တယ်လို့เนาะဟုတ်ပြီအမှန်ချစ်လိုက်မယ် level မှာအမြင့်ဆုံး level เนาะဒီဟာတွေကကျွန်တော်တို့တေချာကြည့်ပြီးရမယ်အမြင့်ဆုံး level ဒီနေရာเนาะအမှန်ချစ်မယ် deep ကဒီနေရာเนาะအဲ့တော့ကျွန်တော်တို့ကသူ့ကိုဘယ်လောက်ဆင်းမလဲဒီပါပြောကြမလို့ဒီမှာရွေးရမယ် aerology ဒီနေရာကိုကျွန်တော်တို့ကရောက်ရင်အရင်သတိထားရမယ် left right ကိုကျွန်တော်တေချာကြည့်ရ geometry ကိုနှိပ်မယ်เนาะ geometry ကိုနှိပ်မယ်ဒီမှာဒီ y လေးအနီ y လေးကကျွန်တော်တို့အပြင်ရောက်နေရင်ဒါအမှန်တကယ်လို့ဒီနေရာမှာကျွန်တော်တို့အတွင်းရောက်နေတယ်ဆိုရင်ဒါအမှားเนาะဒီနေရာမှာကျွန်တော်စင်တာမှာရှိနေတယ်လို့ဆိုကိုအမှားဒါဓာတ်ဒီနေရာမှာရှိလို့ရှိရမယ်เนาะကိုစားခြင်းတဲ့နေရာမှာရှိရမယ်เนาะ left မှာဒါဒီနေရာမှာရှိရဟုတ်ပြီအဲ့ကြအမှန်ချစ်မယ်ဒါကိုကျွန်တော်တို့လွဲမှားလို့မရဘူးတေချာစစ်ဆေးပေးရနောက်တစ်ခုကအားလိကေเนาะအားလိကေကျွန်တော်ချမ်းပါမှာကျွန်တော်မထည့်တော့ဘူး link မှာကျွန်တော်တို့အားလိကေကိုရွေးsorry အားလိကေဟုတ်ပြီအားလိကေเนาะသူကဒီပုံစံလေးဆင်းသွားမယ်เนาะဟုတ်ပြီနှစ်ခုစလုံးရွေးပြီးသွားရင်ကျွန်တော် save offset မှာထည့်ကြမလို့ finishing စားတဲ့အတွက် save မယ်ချက်နေကြည့်မယ်ဒါကျွန်တော်စမ်းကြည့်တော့တစ်စောင်းဆင်းပြီးတော့စားသွားတယ်เนาะတစ်ချက်တည်းပဲဟုတ်ပြီကျွန်တော်ပြန်ထွက်လိုက်မယ်ပြန်ထွက်ပြီးရင်သူ့ကို profile ယူရမှာเนาะ profile ဒီမှာပြန်ရွေးမယ်နောက်တစ်ခေါက်ဒီမျက်နှာပြင်ကိုထောက်မယ်အမှန်ချစ်မယ်ခါလီကြရင်ကျွန်တော်လည်းလှုပ်တာကြာတော့မိတ်နေဟုတ်ပြီတိုးမှာမလှုပ်တာကြာတာဆိုတော့ဟုတ်ပြီတိုးမှာကျွန်တော်နောက်ဆုံး finishing တိုးပဲယူမှာเนาะ number 4
ဟုတ်ပြီ level မှာကျွန်တော်တို့အမြင့်ဆုံး level ဒီနေရာနောက်တစ်ခုအမြင့်ဆုံးအနိမ့်ဆုံးစားမဲ့ D ပေါ့ဒီနေရာဟုတ်ပြီ technology မှာပြန်စစ်မယ်နော် geometry ကိုနှိပ်မယ်ဒီမှာကျွန်တော်ရှိတာမှန်တယ်နော်တွဲမှာရှိနေတာဟုတ်ပြီမှန်ပြီဆိုရင်အမှန်လေးချစ်လိုက်မယ်ဒီနေရာမှာကျွန်တော်တို့ဟာလိကဲဟုတ်ပြီ finishing လေး feed မှာဟာလိကဲကိုထားမယ်ပြီးသွားရင်ကျွန်တော်တို့ save လိုက်မယ် save ပြီးလို့ရှိရင်simulate လိုက်ကြည့်မယ်လို့စားတော့လည်းဟုတ်ပြီတွင်းလေးဝင်စားတော့တယ်နော်ဟုတ်ပြီကျွန်တော်အားလုံးမှန်လားမမှန်လားအားလုံးကိုတစ်ချက်မောင်းကြည့်အောင်ဘုံလုံးကိုကျွန်တော်တို့ calculate all ကိုနှိပ်မယ် yes calculate တွက်ပြီးသွားရင်ကျွန်တော် simulate slope verify color လေးနဲ့စာကြည့်လိုက်ဟုတ်ပြီဒီနေရာမှာ short စားကြည့်လိုက်မယ်နော်မျက်နှာပြင်စားမယ်ပြီးရင်သူကျွန်တော်တို့အပေါ်ပြင် keyway ကိုသူခေါ်မယ်ပြင် keyway ခေါ်ပြီးသွားရင်နောက်တစ်ဆင့်က finishing သူစားတယ်ပြီးရင်ဒီမှာကျွန်တော်တို့ဒီကောင်ကိုဖောက်တယ်နော်သူဆက်ပြီးတော့ဟုတ်ပြီဖောက်ပြီးတော့သူ finishing ထပ်စား easy အဲ့တော့စင်3စင်4စင်ဒီဗီဒီယိုလေးကတော့ဘယ်လောက်ပါပဲเนาะဒါပြီးသွားပါပြီအစင်တွေပြီးသွားပြီဆိုတော့မိတ်ဆွေတို့အနေနဲ့ကျွန်တော်ဗီဒီယိုလေးကိုကြိုက်တဲ့ဆိုရင် like and share subscribe လေးနှိပ်ခဲ့ပြီးတော့ဗီဒီယိုတင်တိုင်းသိရအောင်ဘေးနားလိုဒီပဲခေါင်းလုံးလေးကိုလည်းနှိပ်ခဲ့ထားပြီးကိုတောင်းဆိုပါတယ်เนาะအားလုံးဆင်ပြေကြပါစေခင်ဗျာ